ကျွန်တော်နာမည်ကတော့ဥက္ကောင်ကျင်စိန်လို့ခေါ်ပါတယ်ဒီတော့ကတော့တနည်းပြမနေရေမှုကြီးရအောင်ဆိုလေးသိရပါမှာဒီပါတယ်ပြဿနာဖြစ်စီတောက်ဘူးပြုတ်ဖွဲ့ဆိုပြီးဝန်ကြီးချုပ်ကနေပြီးတော့တရားဝင်အတိအမှတ်ပြုတ်ဖွဲ့ခိုင်းတဲ့အချိန်မှာအဲကျွန်တော်တို့ဒီရဲ့တောင်သူတွေသမားတွေဖြစ်တဲ့အတွက်ဥပဒေရေးရကျွမ်းကျင်မှုပန်းနယ်လေးမှာမို့ဒီအရင်အားနေတာတွေ့ရပါတယ်တောင်သူတွေသမားတွေဖ
တကယ်ရှင်းနေကောင်းနေနဲ့ကျွန်တော်တို့ကိုပို့ပြီးတော့သင်တန်းပူချပေးခဲ့ပါတယ်အဲ့မှာကျွန်တော်တို့ကလည်းတကယ်တော့လည်းပြဿနာဖြစ်ရှိအဖို့တဲ့ကောင်းကင်ကြီးနဲ့ကိုကိုယ်တိုင်ပါဝင်တော်လဲပဲတကယ်ဥပဒေပိုင်းဆိုင်ရာတွေအတွေ့အကြုံနေတဲ့အတွက်ကြောင့်ဒီလိုသင်တန်းမျိုးကိုတက်ကြတာအလွန်အန်းဆိုတာကတော့အချိန်တူအတွဲမှာကျွန်တော်တို့ကိုသင်ပေးတာကိုကျွန်တော်တို့ကလည်းလေးလေးဆဆနဲ့သင်ကြခဲ့တယ်အဲ့ဒီအခါမှာသင်တန်းအတွဲမှာအမေဆရာကြီးရဲ့ရှင်းနေပညာရှင်ကြီးရဲ့အမေဖြစ်နေလို့ရတယ်ကိုကိုယ်တိုင်အဲပြဿနာလည်းမြေပြဿနာဖြစ်နေတဲ့သူတယောက်အနေနဲ့အမှုကိုတိုင်ကားတဲ့အမှုမျိုးတွေကိုလည်းခံတွေ့ရပါတယ်။ဘယ်တော့မှမရရှိဘူးတဲ့ဥပဒေပညာတွေကိုရရှိပြီးတော့ကျွန်တော်ဘဝအတွက်တော့ဟိုတိုးတိုးတန်တန်အရက်သားတွေတာမတူလိုကိုလိုအရက်သားတွေအရက်ဘက်ကမြစီဥက္ကဋ္ဌတွေနဲ့ဆိုရင်တော့ကျွန်တော်ဘယ်သူနဲ့မဆိုရှင်ရဲတဲ့တတိတွေကျွန်တော်မှရှိလာတယ်။ဒီဥပဒေအတွေ့အကြုံတွေကိုလည်းကျွန်တော်ကိုယ်တိုင်ခံစားရရှိလာတယ်။အာကျွန်တော်အနေနဲ့ဖင်္ဒရခရိုင်အတွင်းမှာကျွန်တော်တို့လုံဆောင်နေတဲ့ဟာမှာအဲဒီရှင်းမစီကနေကျွန်တော်တို့လေယံမီပြဿနာဖြစ်ရှိတိုင်းဖွဲ့ကိုပြန်နှံပေးပြီးတဲ့အချိန်မျိုးမှာကျွန်တော်တို့ဆက်လက်ဆောင်ရွက်ခဲ့တဲ့နေရာမှာအခုလက်ရှိဆိုရင်မြို့ကျော်လင်းကုမ္ပဏီကစံကုန်ကြီးရွာကတောင်သူ165ဦးရဲ့မြေ825ဧကကိုအခုတရားဝင်ဖြောက်ထားပြီးစီးတဲ့အချိန်မျိုးရောက်ရှိနေပါဘူး။အဲအဲ့ဒီဟာနဲ့အတူတူပဲမြို့ကျော်လင်းကုမ္ပဏီတည်းကဝတ်သုံးကြီးပါအုပ်စုတည်းကပဲကျောင်းဝင်းဝတ်ကုံရှားတော်လဲကုံလေးတောင်သူ83ဦးရဲ့ဧက800ကျော်ကိုအဲလက်ရှိလျှောက်ထားပြီးစီးလို့မြို့နယ်မြေစင်းနဲ့မြို့နယ်ထွေထွေချိုးချိုးစည်းမှုမြေယာကုမ္ပဏီဥက္ကဋ္ဌအပါအဝင်ဒီကဒေသရဲ့ဝန်ကြီးစီပင်ဝန်ကြီးဦးကျော်ဝင်းနိုင်တို့ပါဝင်ပြီးတော့ยายีลุบไปဝင်ပြေးလိုက်ပါဘူးဆိုတော့ไอ้မျိုးကျော်လင်းကုမ္ပဏီเนี่ยပဲပတ်တယ်လို့ဘရုံးဝင်ကြည့်ပါအောင်သူကဥပခွေတို့ဦးကြည်တို့ပါဝင်တောင်သူ40ကျော်ရဲ့ညီက400ကျော်တင်ထားတဲ့ဟာတွေကိုအခုလက်ရှိရောကြီးပေးဖို့အတွက်ခံရုပ်ချုပ်ရင်းမှုမြို့နယ်အုပ်ချုပ်ရင်းမှုတွေနဲ့မြို့နယ်မြေစည်းတွေခရိုင်မြေစည်းတွေပူးပေါင်းညီနိုင်ပြီးကျွန်တော်တို့တွေမြို့နယ်မှာလေးမနာမြို့နယ်မှာခရိုင်မြေအားပြဿနာဖြစ်ရှင်ဘွေးကြီးကိုလှုပ်ပြီးတော့အားလုံးညီနိုင်ပြီးဒီတောင်သူတွေရဲ့နေနာကြီးတွေရရှိဖို့စွမ်းဆောင်ပြီးဖြစ်ပါတယ်။အဲအခုချင်းလက်ဒေသမှာဆိုလို့ရှိရင်လည်းဦးမင်းဝိုင်ဆိုတဲ့မွန်တယောက်ပိုင်နဲ့လုတ်ကင်နေတဲ့ခွန်တစ်တစ်ကုမ္ပဏီကဒေသခံတွေရဲ့မြေယာတွေကိုသိမ်းယူထားတဲ့ဟာတွေတဲကနေပြီးတော့ကျွန်တော်တို့ကဒေသခံတွေဟာအဲမြေက3000ဝန်းကျင်လောက်ကိုဒေသခံတွေလက်ထဲကိုပြန်လဲရောက်ရှိပြီးတော့ဒေသခံတွေကတိမ်ကိုစေကဧက20လျှောက်ထားဖို့အတွက်အားလုံးပြင်ဆင်လှုပ်ဆောင်ပြီးဖြစ်ပါတယ်။နောက်လိုက်ရတဲ့အတူတူပဲအဲချင်းလက်ဒေတာတဝိုက်မှာပဲ TBC ကုမ္ပဏီကနေဒေတာကန်လူတွေရဲ့မြေယာတွေ1000ကျော်ယူထားတဲ့အထက်မှာသူတို့စိုက်ပြီးသားကဧက900ဝန်းကျင်ပဲရှိတဲ့အတွက်ကြောင့်ကျန်တဲ့400ကျော်900ဝန်းကျင်မပြည့်တပြည့်ဘူး။ဒေတာကန်တွေကိုပြန်လဲလျှောက်ထားဖို့အတွက်အားလုံးလှုပ်ဆောင်ပြီးဒီဒေတာကန်တွေပြန်လဲရရှိတော့မယ်ဖြစ်နေပါတယ်အခုလက်ရှိဒီဂျကိုက်ကွင်းရွာမှာဆိုလို့ရှိရင်လည်းအညွန့်နယ်အရင်တော့အကြီးကဲဖြစ်တဲ့မဝတ္တဥက္ကရာဦးကြီးစံတင်ထားတဲ့ညေယာဧက50ဝဉ္ဉကဒေသခံတွေရဲ့တောင်သူ15ဦးရှိရညေယာတွေကိုဆေးရုံဆောက်မယ်ဆိုပြီးတော့လိန်လယ်သိမ်းယူထားပြီးသူကနေတဆင့်ပြန်လဲရောင်းချသွားတဲ့ညေယာတွေအတွက်လည်းကျွန်တော်တို့ပြန်လဲရရှိဖို့ဆောင်ရွက်နေတာအားလုံးညီနိုင်ကြီးစည်းတဲ့အခြေအနေမျိုးကိုရောက်ရှိနေပါတယ်နောက်ကျွန်တော်တို့ဗေပြားကုန်းကြည့်ပါဦးသူမှဆိုရင်ထွန်းမြတ်တာကုမ္ပဏီရနဲ့ကြန့်ခအရေးရဆိုပြီးတော့တင်ထားတဲ့နေရာတွေကိုဒေသခံဗေပြားကုန်းအုပ်စုရဲ့ဗေပြားကုန်းကြည့်ပါရဲ့စာတီကုန်းကြည့်ပါရဲ့တောင်သူတွေကိုသူတို့လက်ရှိဓမ္မဦးချလုတ်ကင်ခဲ့တဲ့နေရာသမားတွေကိုပြန်လဲလျှောက်ထားခွင့်အားလုံးလုတ်ဆောင်ပြီးဖြစ်တယ်လက်ရှိအခြေအနေကတော့ကျွန်တော်တို့ဒေသမှာ
ကျန်ကန်ကြီးရလဲဖြစ်တယ်ပြည်သူလူတော်ကိုယ်တိုင်အံပြည်သူလူတော်ကိုယ်တိုင်လည်းဖြစ်နေတောင်းရည်ပြီးတော့အခုလက်ရှိလောက်ကင်နေတဲ့ဦးသိန်းထွန်းကမိမိနာမျိုးမြေအတွက်ဆိုပြီးတင်ထားပြီးတော့မျိုးလဲတဲပြစ်တာမဟုတ်ဘဲနဲ့နောက်တော့ဦးတယောက်ကိုခြားရပေးဖို့လောက်ကင်နေတဲ့နေရာတွေကိုတောင်းသူတွေ မူရင်းတောင်တွေဓမ္မဥစ္စာလောက်ကင်ခဲ့တဲ့တောင်တွေရရှိဖို့ဆက်လက်ဆောင်ရွက်နေပါတယ်အဲ့ဒါကတော့ကြံ့ခံကြီးကလွတ်တော်အမှန်ပြောင်းလဲဖြစ်မဒီတာမှာအရှိန်ဝါနဲ့အုတ်ချုပ်ရင်မှုဆက်ဆက်ကလုတ်ခဲ့တဲ့လူဖြစ်တဲ့အတွက်ကြောင့်မလို့လက်ရှိလုတ်ဆောင်မှုအတွက်နည်းနည်းအခက်အခဲလေးတွေကြုံတွေ့နေရပါတယ်ကျန်တဲ့နေရာတွေအားလုံးနေရာတော့အားလုံးဟိုကြီးကြီးတလောက်ဖြစ်ပါပြီ ဒါပေမဲ့မြို့တော်လင်းကုမ္ပဏီကတရားဝင်လုပ်ဆောင်နေတဲ့ဟာတွေကိုပြန်လဲသိသိဖို့တော့အရန်လိုအပ်နေပါတယ်အဲ့ဒီလိုအစိုးရကောင်တရားကိုလည်းကျွန်တော်တို့ပြည်သူတွေကမျှော်လင့်နေတယ်အဲ့လိုမျှော်လင့်နေတဲ့နေရာမှာခုနလိုရှင်းပါစီလို့ပြည်သူတွေဘက်ကနေတောင်သူတွေဘက်ကနေအကာအကွယ်ပေးပြီးတော့အကူအညီပေးနိုင်မဲ့အကွယ်အစည်းမျိုးကဒါတင်တဲ့နေအဒီမှာအတွက်လုပ်ဆောင်မှုအတွက်ဒေသခံတွေစိုက်ပျိုးတဲ့
ကျွန်တော်ဒေသခံတောင်သူတွေရဲ့ကိုယ်စားပြောကြားလို့